မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမှာကတော့ကျွန်တော်တို့ 3D Music Day ပြီးတော့ 8D Music အဲ့ဒီချင်းတွေပေါ့နော်အဲ့ဒီချင်းတွေမှာအရှိအနေပြီးတော့ Cover Logo လေးပေါ့ဟိုဘယ်လိုပြောမလဲ 3D Logo လေးကိုဘယ်လိုလုပ်ရလဲဆိုတော့ဗီဒီယိုလေးပဲဖြစ်ပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်လိုက်ရအောင်ခင်ဗျာပုံတပုံယူလိုက်ပါမယ်အဆင်ပြေတဲ့ပုံတပုံကိုရတဲ့အချိန်ပဲဗီဒီယိုပဲပုံမဖြစ်နေနေပုံတော့ဆိုရင်ပုံနေရတဲ့အဆင်ပြေလေးကိုဒေါင်းလုဒ်လေးနဲ့ယူလိုက်ပါခင်ဗျာโอเคအဆင်ပြေတဲ့ပုံလေးတပုံတော့ပေါ့ရရဲ့အချင်းမကျွန်တော်တချင်းလေးယူမှာခင်ဗျာဒီကြည့်တချင်းလေးပေါ့နော်โอเคကျွန်တော်ဒါလေးယူရမှာခင်ဗျာဒါတော့ကျွန်တော်တချင်းလေးကိုချုံလိုက်တာပဲဖြစ်ပါတယ်မန်တကယ်တော့ကျန်တော့တူမတော့ပါခင်ဗျာဒါပေမဲ့ဗီဒီယိုကျွန်တော်တို့လောက်ရတာလေးကျတော့တူသွားပါတယ်ဟုတ်အမ်ပြီးလို့ရှိရင်ဒါကျွန်တော်တို့ original ဟိုါလေးရှိပါတယ်ခင်ဗျာပြန်ပါလဲဆိုတော့ layer တွေကိုဝင်မယ်ပြီးတော့ media တွေကိုသွားမယ်ကျွန်တော်ဒီမှာအရင်ကနေပြီးတော့ဟိုဂျိုးပြီးလောက်ထားတဲ့အမ်ဗီဒီယိုပေါ့နော်ဗီဒီယိုအပိုင်းလေးတစ်ခုရှိတယ်ခင်ဗျာအဲ့ဒါလေးကတော့အဲ့ဒါမျိုးလေးပေါ့နော်ဒီကောင်လေးကတော့ဒါမျိုးလေးကိုကျွန်တော် Chrome ကြီးလေးနဲ့ဖွင့်လိုက်မယ်ဘာမှလေးကိုစိမ့်ပြောင်းကြည့်လိုက်မယ်โอเคမရသေးဘူးဖြတ်ပြောင်းကြည့်မယ်ခင်ဗျာအဲ့ဒါတိတ်စိမ့်ပြေးသေးဘူးဆိုတော့နေအောင်ပြောင်းလိုက်ရင်โอเคရတော့ပြီဒီကောင်လေးကိုဘာလို့မလဲဆိုတော့ကျွန်တော်အတန်ပိတ်ပါမယ်ခင်ဗျာဆောင်းလေးဒါမယ်အတန်ဘောလုံးချမယ်ရရခင်ဗျအဲဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုထပ်ဖြည့်ထည့်လို့ရတယ်အဲဒီတော့ကျွန်တော် original ပဲလောက်ပြီးသားရှိပါတယ်ခင်ဗျဒါလေးတော့ဒီမှာလေးโอเคဒါလေးပဲဖြစ်ပါတယ်ရပါခင်ဗျဒီလိုရပြီဆိုလို့ရှိရင်ကျွန်တော်ပုံလေးတွေဘယ်လိုထည့်လဲဆိုတော့ဒီမှာလေးပဲခင်ဗျအမ်ရတဲ့ပုံတို့ကျတဲ့ပုံလေးယူလိုက်လို့ရပါတယ်โอเคဒီကောင်လေးလက်တန်းလေးအဆုံးလေးရှင်းပါမယ်ခင်ဗျရပြီဒီ background ထည့်တဲ့ပုံစံလေးတွေကိုဘယ်လိုလေးလောရလဲဆိုတာလေးတော့ခန့်နေရင်ပြပြပါမယ်နော်ဒါတော့အရင်တစ်ချင်းအရင်ပြလိုက်တာပါ Okay ဒီအကွင်းလေးကိုချဲ့ဖို့အတွက်ဆိုရင်ဒီကောင်လေးပြန်နေမယ်ပြီးတော့ကျွန်တော်တို့ဒီလက်နှစ်ဖက်လေးနဲ့ဒီလိုချဲ့လိုက်အောင်ပါခင်ဗျအချင်းပြီးတော့ရှိလို့ရတယ်ချုံချဲ့လေးလုပ်လို့ရပါတယ်
Okay, video ini tenau jangan lupa resolusi. Nah, cuma ya channel ini subscribe ini lebih jawalu. Ini aja kan jemaah kena. Oke, kalau soalnya jangan lupa jali melu cuma ya. Resolusi ini channel lo pagi dong ya jadi. ดรีบะกรองนี่โหเปียนี่ตัวเลยสวัสดีครับทุกคนครับเดี๋ยวเราถอดไล่ไปมั้ยเอาเนี่ยถอดไล่ไปมั้ยเนี่ยดีมาเดี๋ยวเราดีมาครับเนี่ยดีมาเดี๋ยวเราปอนี่ โอเคอืมเซสปอนเนาะฝืนไล่มาญาติเราจะเราเปลี่ยนทบิรอปะมั้ยเราจะมาฝืนไล่ไปอันตัวดีดาမျိုးเลยซะไล่ดิโลเลลามาครับเนี่ยเราจะชิ้นยุยเข้ามาดาမျိုးเลยชิ้นนี้ยุยเข้ามากูจะได้ทะชิ้นยุยลงยาเลยเราจะเราทะชิ้นโดโดเมียๆเราอ๋อยุยบิปะจิมั้ยแม้อ่า ซีเมซิกันอ่ะเราเปียเปียตากวนเราไม่ใช่อูครับเนี่ยทะชิ้นโดโดเมียๆต้วนกวนเราไม่ใช่อูเพราะเราจะคอปี้ไรท์นี้มาสรุปว่าเราไปทะชิ้นเนี่ยเปียมาแล้วสรุปก็จะเราใส่ลานนี้เราลงท้าไปเลยมั้ยครับเนี่ยโอ้จะเราเยอ๋อยูทูบชาแนลนี้ด้วยป่ะถ้าเราไปเปียจริงมั้ยโอเคเราเลยยามมาครับเนี่ยเราเลยยามมาสรุปจริงเรามาเรียนไปทะชิ้นดีป่ะถ้าสรุปจริงดีมันยาไปเลยเราเลยสวยเลยมั้ย โอเคอ่าดิโลเลียมาครับเนี่ยดิโลเลียไปสรุปจริงอปอทองเล่มาดีมาเลดองกวยเลยสิมั้ยเลดองกวยเลยก็นี่แหละมากูจะได้ปกติเลยโอ้ยุยลงยาเลยอ่ากูอ่ะดริกันปงเลยใจดริกันปงเลยยุยเลยมาไปครับเนี่ยอ่านี่มาดิโลเลดริกันปงเลยใจดริกันปงเลยดาวมาเอาไว้เลยใจเอาไว้เลยบ่เนาะดิโลเลดิเกลมาเอาไว้เลยมาใจกูสรุปจริงดีมา ออกมาดีมาได้ดีเนาะดาเมจปုံสันนี้ดีสิครับเนี่ยโอเคอเยจี้แท้อัจฉะก็ตัวมาครับเนาะก็แบ็คกราวด์นี่เปียงในปုံสันนี้ดีโบอ่ะนี่ซาแลนโดโหจนเราทะชิ้นเนี่ยนามเมดิเผาะดันนี้เลยเราจะเอาไปมาดิมาโบมาแค่นี้สิครับเนี่ยแค่นี้ตัวไล่มาดิมาเอมเมจสวาเลยสิบาดิเอมเมจปอนเนาะจนเราเปลี่ยนไปมาดิมาเอมเมจสวาเลยสิแล้วมาโบตรงมาเจเนอเรทสวาเลยสิครับเนี่ยเจเนอเรทสวาเลยสิออกซิอะซงนี่สวาไล่ป่ะ ဒီမှာအဆုံးနေမဆွဲသေးခင်ဘောတော့မှရှိခင်ဗျာ DAG တက်ရှိမယ် visible ရှိမယ် visible ဆိုတာလေးကိုအမှန်ကြီးလေးဖြုတ်လိုက်ရင်ကျွန်တော်တို့ရဲ့ဖရစ်ဆုပ်ကြီးမှာโอเคဒါကျွန်တော်တို့ရဲ့တခြင်းနာမည်ဒီအမ်မျူစစ်မှာရှိတဲ့အဓိကဟိုလိုစာတန်းတွေပါလေအကုန်လုံးဖြောက်ပေးတာခင်ဗျာဒီကောင်လေးက ဒီရန်ဂွယ်လေးအဲကတ်စတမ်အိမိတ်ဆိုတာလေးလေးရန်ဂွယ်လေးကိုနှိပ်လိုက်မယ်ပြီးတော့ပစ်အိမိတ်အဲကိုထဲမှာချီတဲ့ကျဲတဲ့ပုံတစ်ပုံပေါ့နော်အင်းကျွန်တော်ဆိုတော့ဒါလေးယူလိုက်မယ်ရပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလို့ရမလဲဆိုတော့ပြန်ထွက်လို့ရပါခင်ဗျဒါဆိုလို့ရှိရင်တိတ်တော့မပေါ်သေးဘူးဒီနာလေးမှာတော့ဒါပေမဲ့ဟိုတိတာထင်ရှားတဲ့ပုံလေးယူမယ်ဆိုရင်တော့ပေါ်လိမ့်မယ
အဲဒီမှာ app logo ဆိုတာလေးရှိတယ်ကျွန်တော်တွေကိုဝင်လိုက်မယ် color ရွေးလိုက်မယ်ခုကျတဲ့ color လေးတွေရွေးပြီးတော့ bound ထည့်လို့ရတဲ့ logo လေးမှာလေးကျွန်တော်တို့ရဲ့ logo ရွေးတဲ့ဒီက color လေးဒီမှာ version ဒါတော့ကျွန်တော်ရဲ့ version ကြောင့်မလို့ပဲဖြစ်ပါတယ်test လေးလည်း bound ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ version ကဟိုနိုင်သေးတဲ့အတွက်ပါခင်ဗျာကျွန်တော်2019က version လေးနဲ့ပြတာဖြစ်တဲ့အတွက်လူကြီးမင်းတို့အနေနဲ့ကတော့2020 version လေးကို down ပို့တော့လိုမယ်ခင်ဗျာကျွန်တော်တို့ပြန်ထွက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ပြီးပြီဆုံးတဲ့ logo လေးတွေရပါပြီကိုကြိုက်တဲ့ပုံစံလေးတွေရွေးလို့ရတယ်ဒီမှာအတန်းဆိုရင်လည်းအတန်းပေါ့နော်ဟိုဒီကတော့ဇာတ်လမ်းဖြောင်းမယ်ဆိုရင် image တွေကိုသွားမယ် generate က facebook အမှန်ကြီးလေးပေးလိုက်မှာပဲပြီးတော့ background view မယ်ဆိုရင်လည်းဒီတိုင်းပါပဲခင်ဗျာပစ်ကပ်ထည့်သွားမယ်ရွေးလိုက်မယ်ရ
being used to be kebian to me atau sih no siapa bi kemnya di kong ni jai de sin di kong ni yue me kuna lo de ngue myan image generate visible le phyo lai ya bi di ma point to make so le ya paw ne paw lo de so lo so na chin lo feature de ma lo lai de atwa phit par de da ro image de ko jai de bong ni de pyaung lo ya de kemya okay da bi yo chin lo blow sit ya le so lo ni le pya bi me blow sit ya le so lo ya da myo le de sit ya de ma nya ba daw ma mya le shi de kemya Miali export lo apa kemnya di mana export dari ujung obyek semu itu seno later bahasin atau thamu ya mak kemnya di mana aku semua export soal isi deh. Eh, dalam ini dekang leo sound dia tuh aino channel ya video dia bibi zone video dia pih dawa bi. Oke, di sini dia dua ciri miali di mana kemnya nauta di mana channel oh below editing lo ya me video pe pi soal dia account le so lah oh channel dia bima pih bare channel ya channel leo le subscribe le lebih jauh lalu jimin aku tahun sojimare ini harus lebih baik bye bye.